အာနာပီဆိုင်ရဲ့လှုပ်ရှားမှု CDM မှာပါဝင်ခဲ့တဲ့နိုင်ငံဝန်ထမ်းတွေကိုအမိပြက်စီရင် Blacklist ကနေဖြေလျှော့ပေးမဲ့စစ်ကောင်စီရဲ့ပြောဆိုမှုဟာလူထုတော်လှန်ရေးကိုပြိုကွဲစေဖို့တွေးထိုးတဲ့လုပ်ရက်တစ်ခုတာဖြစ်တယ်လို့ KNDP ရှိတက်ကြွလှုပ်ရှားသူတွေနဲ့ CDM ဝန်ထမ်းတွေကပြောဆိုလိုက်ပါတယ်။ဘာကြောင့်အခုလိုပြောဆိုလိုက်တာလဲ။ Smile တည်င်းပေးပို့ထားပါတယ်။နိုင်ငံတော်ကိုထမ်းဆောင်ခဲ့ပြီးအမိပြက်စီရင် blacklist မှာပါဝင်နေသူတွေကိုဖြေလျှော့ပေးမယ်လို့စစ်ကောင်စီကဇူလိုင်လ12ရက်နေ့ကထုတ်ပြန်ချက်မှာဖော်ပြခဲ့ပါတယ်။ KNDP ကြားကာလအုပ်ချုပ်ရေးကောင်စီ IEC အသွေးမှုနဲ့ဥပညာက CDM ဝန်ထမ်းတွေဟာလူထုတော်လှန်ရေးမှာဘက်ဆုပ်တောက်ဆုပ်ကနေပါဝင်နေပြီးတော်လှန်ရေးကိုအားဖြစ်စေတယ်လို့သုံးအားဖြစ်စေတာကြောင့်စစ်ကောင်စီရဲ့ကြေညာချက်ဟာလူထုတော်လှန်ရေးကိုအားနည်းသွားစေဖို့ကျိုးပဲမှုဖြစ်တယ်လို့ပြောပါတယ်။နော်လူထုတော်လည်းမှာပါဝင်နေ CDN နဲ့ကျွန်တော်တို့ဒီတခြားတခြားတော့ဗောနော်ကျွန်တော်တို့လှုပ်ရှားသူတွေကြားမှာဒီလူဒီဟိုစစ်ကောင်စီကိုလူကားတော်တော်နာနဲ့အတွက်ကြောင့်မဟုတ်ဒီတွေးခွဲဖို့အတွက်ဖြစ်စေမဟုတ်လဲကျွန်တော်တို့တမိုင်းရအစုဒီမှာအားနဲ့တော်စီအောင်ဆိုတဲ့စဉ်းစားချက်နဲ့ပဲလှုပ်တာဖြစ်တယ်လို့ပဲကျွန်တော်လည်းအဲ့လိုမျိုးမြင်ပါတယ်။CDM ကိုထန်းရီကိုလုပ်ငန်းစွန့်ခွာခဲ့တဲ့အကြောင်းအရင်းပေါ်မူတည်ပြီးအမိပြက်စင်းကနေပယ်ဖြက်ဖြေလျှော့ပေးသွားမှာဖြစ်တယ်လို့တယဝင်နေထိုင်ခွင့်လည်းပေးသွားမယ်လို့ဖော်ပြထားပါတယ်။အဲ့ဒီထုတ်ပြန်ချက်အပေါ်မှာတော့ CDM ရဲဝန်ထမ်းတယောက်ကအာနာရှင်လက်အောက်မှာအလုပ်မလုပ်လို့ရာကြောင့်ပြည်သူဘက်ကရက်တီခဲ့တာဖြစ်ပြီးပြည်သူကိုပုံလန်သွားဖို့မရှိဘူးလို့ပြောပါတယ်။ပြည်သူကိုကိုရီးယားဖြိခန့်နစ်နာစီအောင်ဘာမှဖြိခန့်နစ်နာစီရဲ့ရတဲ့အားလုံးကိုလောမလုပ်ချင်လို့ဒီစီတန်လောက်ရချင်းဖြစ်တယ်။ဒါကြောင့်မို့ပြန်ခေါ်လဲသွားတဲ့အကြောင်းမရှိဘူး။စစ်ကောင်စီရဲ့လောရက်တွေကိုလက်မခံတာကြောင့် CDM လောက်လာသူတွေဖြစ်တာကြောင့်လက်ရှိစစ်တပ်ရဲ့အမိပြက်စီရင်ကနေဖြေလျှော့ပေးမဲ့ကိစ္စနဲ့စီယုပ်ပြောဆိုမှုဟာအောင်မြင်မှာမဟုတ်ဘူးလို့ဂျေးလက်မြေအဖွဲ့ဒရိုက်တာမူဆဲကပြောပါတယ်။သူ့ရင်းမြစ်တွေကဘယ်မှမဆုံးရှုံးဘူးပေါ့နော်။သူ့ရင်းမြစ်တွေကရှိနေပြီးသားပဲ။အဓိကကဒီ CDM လောက်တဲ့သူတွေကသူတို့ကဒီစစ်ရဲ့အကြောင်းမူစေရဲ့ဒီလူထုရဲ့အပေါ်မှာဗောနော်ဒီဆဲအစုကအနာကိုဓမြတိုက်သွားတာကိုသူတို့လုံးဝမကြင်နဲ့လို့လက်မခံလို့ CDM လောက်တာဖြစ်တယ်။ CDM မထန်းတွေဟာလူထုတော်လှန်ရေးမှာအသက်ကြွဆုံးစုပေါင်းအင်အားကြီးတစ်ခုဖြစ်ပြီးစစ်ကောင်စီရဲ့လုပ်ငင်းရဲတရားအများအပြားကိုရက်တက်သွားစီခဲ့တဲ့အတွက် CDM ထန်းတွေရဲ့အခန်းကဏ္ဍမင်းမိတ်သွားစီဖို့ပြန်ခေါ်နေတာဖြစ်တယ်လို့ KNDP ကြားကလာအုပ်ချုပ်ရေးကောင်စီ IEC ကပြောပါတယ်။လက်ရှိအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စီရင်အရအခုလက်ရှိနိုင်ငံတော်မှာ CDM ဝန်ထမ်း၄သိန်းကျော်ရှိနေပါတယ်။